မင်္ဂလာပါရှင်။နိုဝင်ဘာလ9ရက်ကျန်းသာရေးနေ့အတွက်ရှယ်ရန်ကုန်ရဲ့လှလှချာချာရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့မြန်မာနိုင်ငံတည်အခြေခံပြည်ပေါ်ကလုပ်ငန်းရှင်များအသင်းရဲ့မြန်မာပြည်ပေါ်ကပြဝဲကျင်းပတဲ့သတင်း။မြန်မာနိုင်ငံတည်အခြေခံပြည်ပေါ်ကလုပ်ငန်းရှင်များအသင်းကကြီးမွေးကျင်းပသောမြန်မာပြည်ပေါ်ကပြဝဲကိုနိုဝင်ဘာလရှိရနေ့နဲ့9နာရီကရန်ကုန်မြို့ပြည်လမ်းရှိဂျန်ရှင်စခွဲမှာကျင်းပတယ်လို့သိရပါတယ်။ဦးစွာမြန်မာနိုင်ငံတည်အခြေခံပြည်ပေါ်ကလုပ်ငန်းရှင်များအသင်းကြီးရဲ့နိုင်ရကဥက္ကဋ္ဌနဲ့တာဝန်ရှိသူများကဖဲကျုပ်ဖြတ်ဖွင့်လှစ်ပေးပြီးဖွင့်ပွဲအခမ်းအနားသို့တက်ရောက်လာကြသူများကပြခန်းအတွင်ပြသထားသောသတင်းချုပ်ပွဲတော်အတွက်မင်္ဂလာခံဝင်ပစ္စည်းများစမ်းသပ်တည်ထင်ထားသောတည်အခြေခံပြည်ပေါ်ကပစ္စည်းများကျုံအစားထိုးတံမိုးနယ်ပြည်ပေါ်ကပစ္စည်းများကိုကြည့်ရှုအားပေးကြပါရစေ။အဆိုပါပြပွဲကိုလုပ်ငန်းရှင်12ခုမှစံငန်းပေါင်း16ခန့်ဖြင့်နွေမလာရှိရနေမှာစနေနေ့အထိနနက်9နာရီမှညနေ9နာရီအထိဖွင့်လှစ်ထားမှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပေးဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ CMB လုပ်ငန်းများအဆင်ပြေချုံးဝေစီရေးအတွက်လိုင်တာယာရှိပီတာတာရုကန်မင်္ဂလာတုံဆက်မှုစုံများရှိလုပ်ငန်းရှင်များနဲ့တွေ့ဆုံတဲ့သတင်း။ကုန်သွယ်မှုနဲ့ကုန်စည်စီစစ်မှုများမှန်ကန်မြန်ဆန်စေရေးအတွက်ဗဟုကော်မတီတွဲဖက်အတွင်းမှုပုံမှုချုပ်ဝင်းမြင့်ခိုင်ကုန်သည်ဆက်မှုအတင်းချုပ်ဥက္ကဋ္ဌဦးဝေဝင်းအထွေထွေအတွင်းမှုချုပ်ဒေါက်ခိုင်ရွေနဲ့တာဝန်ရှိသူများဟာနိုဝင်ဘာလ၈ရက်နေ့တွင်လိုင်သာယာ၊ရွှေလင်းမန်း၊ရှိပီသာ၊ဝါဒရာ၊တာရုကန်၊မင်္ဂလာတုံးစက်မှုစုံများသို့တွားရောက်ကာစက်မှုစုံစီမံအုပ်ချုပ်ရေးအဖွဲ့ဝင်များ CMB လုပ်ငန်းရှင်များနဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်။ကုန်သွယ်မှုနဲ့ကုန်စည်စစ်မှုများမှန်ကန်မြန်ဆန်အဆင်ပြေချုံးဝေစီမှုတွေစက်ရုံများရှိမြေပြင်အခြေအနေများကိုလိုင်လံကြည့်ရှုခဲ့ကြကာလိုအပ်တံများကူညီဆောင်ရွက်ပေးနိုင်ရည်တို့ကိုညှိနှိုင်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့လာတာပါ။ထပ်မံတင်ဆက်ပေးမှာကတော့အင်းစိန်တွင်ကြောင်ကားနဲ့ဆိုင်ငယ်တို့တိုက်မိမှုဖြစ်ပွားတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ဘေးရန်တော်လမ်းမပေါ်ရှိရွာမမှတ်တိုင်နဲ့ဆရာတော်ကြီးမှတ်တိုင်ကြားတွင်ကြောင်ကားနဲ့ဆိုင်ငယ်တို့တိုက်မိခဲ့ရာဆိုင်ငယ်စီးလာသူနှစ်ဦးထိခိုက်ဒဏ်ရာမဆွေရရရှိခဲ့ကြောင်းတွဲလက်လူမှုကူညီအဖွဲ့မှသိရပါဗျာ။ဖြစ်စဉ်မှာအင်းစိန်မြို့နယ်ဘေးရန်တော်လမ်းမရွာမမှတ်တိုင်နဲ့ဆရာတော်ကြီးမှတ်တိုင်ကြားတွင်နွေမလာရှိရဲ့နနက်ပိုင်းကကျောင်းကားနယ်ဆက်ကတိုင်မိမှုဖြစ်ပွားခဲ့ခြင်းဖြစ်ပြီးအခင်းဖြစ်နေရသူတွဲလက်လူမှုကူညီအဖွဲ့မှတွားရောက်ကူညီပေးခဲ့ကြောင်းသိရပါရဲ့ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့အမြန်လမ်းမှာဆရာတော်တစ်ပါးမောင်းနှင်လာတဲ့ကားတစ်စီးတိတ်မှောက်မှုဖြစ်ပွားတဲ့တွင်ရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်နိုင်မှတ်69မြင်းဆောင်နှင့်ပဲခူးတိုင်းဒေသကြီးကျောက်တကားမြို့နယ်အတွင်းမှာနွေမ9ရက်မနက်10နာရီခန့်ကရန်ကုန်ဘက်ကနေနေပြည်တော်ဘက်ကိုဆရာတော်တစ်ပါးမောင်းနှင်လာတဲ့မော်တော်ယာဉ်တစ်စီးဟာတိတ်မှောက်မှုဖြစ်ပွားခဲ့ပြီးအစပါရင်မောင်းဆရာတော်ပြန်လုံတော်မူခဲ့တယ်လို့၎င်းရင်မော်လိုက်ပါလာတဲ့အမျိုးသား၃ဦးနဲ့အမျိုးသမီး၃ဦးတို့လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမြန်လမ်းမိသက်တပ်ဖွဲ့ထံမှသိရပါဗျ။ပြန်လုံတော်မူသွားတဲ့ဆရာတော်ကတာဝန်မြို့နယ်မြစ်တာညွန့်ရွက်ွက်ထဲကဓမ္မပါလာကျောင်းလိုက်ဆရာတော်ဦးဝီဆရာတိတ်တီတက်တော်46နှစ်ဖြစ်တယ်လို့သိရကအရှိန်မထိန်နိုင်ပေလမ်းလည်ကျောမော်ကနေတဆင့်တပတ်ရင်ကျောဘောရောက်ရှိကတစ်ပင်နဲ့အပြင်ထံတိုက်မိခဲ့တာလို့ဆိုပါတယ်။၎င်းဖြစ်စဉ်ကြောင့်ဆရာတော်ဟာရရှိထားတဲ့တရားတွေနဲ့အခင်းဖြစ်နေရမှာတွင်ပြန်လည်တော်မူခဲ့တာဖြစ်ပြီးအဆိုပါဆရာတော်ရဲ့ရုပ်ကလည်းနဲ့ထိခိုက်တရားရရှိသူတွေကိုအမြန်လမ်းမိသက်တက်ဖွဲ့သူနာတင်ရင်နဲ့တိုက်ချောင်းတိုက်နယ်စီရင်ကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်။ရှင်ရင်ကုန်ရဲ့လှလှချာချာရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါသေးရှင်။